Hello, my name is Pioneer by Fingerstyle guitartutorial. So, if you have a video, you can see the video description of the video. You can see the video in the description of the video. You can see the video in the description of the video. You can see the video in the description of the video. You can see the video in the description of the video. You can see the video in the description of the video. You can see the video in the description of the ဒီ56ကနေစမှာခင်ဗျ56ကတော့ဒီ55ကဒီလိုတီးလိုက်ပါနော်အဲ့အတန်ရှင်ကိုဆွဲထားပြီးတော့ဘာနံပါတ် 56မှာဘီနံပါတ် 1ကိုမတီးဘူး1ရဲ့အမ်မာမှာဒီ1ရဲ့အမ်မာမှာဒီမှာ1ရဲ့အမ်မာမှာကျွန်တော်တို့ဒီနှစ်ကျိုး၃ခွနဲ့တစ်ကျိုး၃ခွကိုပို့ပြီးဆွဲလိုက်မယ်အဲ့တော့အဲ့56ကနေ56ဆက်နေတာပါနော်ဒီလိုမျိုး 1 and ဒီပြီးနံပါတ်2ကိုမတီးဘူး3မှာမှာကျွန်တော်တို့ဟာမိုနီပေါ့နော်အာတီဖီရှယ်ဟာမိုနီကိုတီးမယ်โอเคအဲ့တော့ကျွန်တော်တို့ဒီဖရက်ပေါ့နော်ဒီရဲ့ထိပ်ကနေစရိုက်မယ်ဆိုရင် 12 ဒီဘက်ကဘယ်ဘက်ကတော့ဘာမှမဖိထားဘူးပေါ့နော်ဒီမယ်ပြီးသွားရင်ကျွန်တော်တို့ဒီဘယ်ဘက်ကနှစ်ကျိုးရဲ့တကွက်မြောက်ကိုဖိထားမယ်ပြီးရင်ဒီမှာကျတော့ဖရက်နံပါတ် 9ကိုပဲတီးမယ်အဲ့တော့နှစ်ခါတီးမယ်နောက်အဲ့တော့ဒီလိုဖြစ်သွားမယ်โอเคအဲ့ဆိုရင်အေးပါဦးပြန်တီးမယ်ဆိုရင်ဘီနံပါတ် 1ကမတီးဘူးဒီဟိုဘာနံပါတ်55ရဲ့အတန်ရှင်ယူထားပါဘောနော်အဲ့တော့ဒီလိုဖြစ်သွားမယ်ပြီးသွားရင်နောက်တစ်ပါးကโอเคအဲ့ဒါကြတော့ဒီရမှာဒီ 9ကျိုး3ခွဲ့မြောက်မှာအဲ့လိုလေးပဲအာတီဖီရှယ်ဟာမိုနီလေးလာတီးလိုက်မယ်အဲ့တော့ဒီလိုဖြစ်သွားမယ်ပြီးသွားရင်ဒီဘယ်ဘက်ကနှစ်ကျိုးရဲ့တက်ကွက်ကိုထောင်းမယ်ညာဘက်ကကြတော့12ခွဲ့မြောက်မှာအဲ့လိုအာတီဖီရှယ်ဟာမိုနီတီးမယ်အဲ့ဒါကြတော့ဘယ်လိုပြောမလဲပြီးနံပါတ် 2ရဲ့ N မှာမှာဒီစနှစ်ခွဲ့မြောက်မှာအာတီဖီရှယ်ဟာမိုနီတီးမယ်1 and 2မတီးဘူး2ရဲ့ N မှာမှာဒီလက်ညှိုးက2ကျိုးတက်ကွက်ကိုထောင်းမယ်ပြီးရင်ညာဘက်ကကြတော့ဒီ 13 ခွဲ့မြောက်မှာတီးလိုက်မယ်ပြီးရင် 3 ကိုလည်းမတီးဘူး 3 ရဲ့ N မှာမှာဒီလက်ညှိုးထောက်တာတော့လွှတ်လိုက်ပါနော်ဒီနှစ်ကျိုးတက်ကွက်ကိုထောက်တာတော့လွှတ်လိုက်နှစ်ကျိုးရဲ့ 12 ခွဲ့မြောက်မှာအဲ့လိုလေးလာတီးလိုက်မယ်အဲ့တော့အိပ်ပါဒီလိုဖြစ်အောင်မယ် ပြီးရင်နောက်တစ်ပါးကโอเคအဲ့ဒါကြတော့ဒီရမှာဒီဘက်ကဘယ်ဘက်ကကြတော့ဒီ3ကျိုးရဲ့2ခွက်မြောက်ကိုထောက်ထားမယ်ပြီးရင်4ကျိုးလွှတ်ကျိုးကိုလက်မနဲ့တီးမယ်ဒီ4ကျိုးလွှတ်ကျိုးကိုလက်မနဲ့တီးမယ်အဲလက်မနဲ့ပေါ့နော်ပြီးရင်ဒီဟိုဟာ3ကျိုးရဲ့ဒီ12ခွက်မြောက်ပေါ့နော်အဲ sorry 14ခွက်မြောက်မှာလက်ညှိုးလေးတင်ပြီးတော့ဒီလက်တစ်ကျွဲကကြတော့3ကျိုးကိုတီးမယ် လက်မနဲ့ရ၄ကျိုးတီးမယ်အဲ့တော့ပြရင်ပေါ့နော်အဲ့လိုတီးလိုက်မယ်ပြီးရင်ဘီနံပါတ်2ကိုမတီးဘူးဘီနံပါတ်3မှာမှာအဲဒီဟိုဟာ3ကျိုးရဲ့ဒီဘက်ကအဲဘယ်ဘက်က2ခွက်မြောက်ကိုထောက်ထားမယ်အဲ့လိုပဲ3ကျိုးရဲ့14ခွက်မြောက်မှာလာတီးလိုက်မယ်ပြီးရင်နှစ်ကျိုးရဲ့ဒီ12ခွက်မြောက်ကိုအဲ့လိုလာတီးလိုက်မယ်ပြီးရင်တစ်ကျိုးနှစ်ကျိုးရဲ့တစ်ခွက်မြောက်ကိုထောက်လိုက်မယ်ပြီးရ
ပြီးတော့ရင်
Now the bar. Okay, era di sa chao chu tong guo yin sa di ya me chao chu tong guo di bi wa yin chao chu tong guo di ba di chao chu tong guo wo chuno le tu yin ne phi da le pi yin di le tan ne di hne chu ye tong guo wo phi da me phi pi yin di ba ka nya ba ka ja lo di hne chu ye 15 guo myaw ma artificial harmonic la di me no a lo du pyo me a 1 and bo no 1 and a lo be thong san na me 2 wo ma di u phi na me 2 wo ma di 2 ye and ma wa di le tan wo hla da me ဒီ 9 ဘက်ကကြတော့ဒီ 12 ကွက်မြောက်မှာ artificial harmonic လာတည်မယ်ပြီးရင်အဲ့လိုပဲ b နံပါတ် 3 ကိုမတည်ဘူး 3 ရဲ့ m မှာဒီ လက်ညှိုးနဲ့ဒီ 3 ကျိုးရဲ့ 2 ကွက်ကိုဖိလိုက်မယ်ဒီ 3 ကျိုးမှာ 3 ကျိုးရဲ့ 9 ဘက်ကကြတော့ဒီဟိုဟာ 14 ကွက်မြောက်မှာ artificial harmonic တည်မယ်เนาะအဲ့တော့ဒီလိုဖြစ်အောင်မယ်အဲ့ပါက 1 and 2 and 3 and ပြီး b နံပါတ် 4 ကိုမတည်ဘူးပြီးရင်နောက်တစ်ပါးကကြတော့ အဲ့ဒါကြတော့ဒီတီးရမှာဒီ6ကျိုးလွှတ်ကျိုးရဲ့ဒီ3ကျိုးလွှတ်ကျိုးရဲ့ဒီဟို12ကွက်မြောက်မှာ artificial harmonic အဲ့နှစ်ခုအဲ့ဒါကိုဖြိုင်းတည်မယ်ဒီဘက်လက်မကချောက်ကျိုးလွှတ်ကျိုးတည်မယ်ပြီးရင်ဒီလက်ညှိုးဟာဒီ3ကျိုးရဲ့ဟို12ကွက်မြောက်မှာတင်လာမယ်တင်လာပြီးတော့ဒီလက်တစ်ကျွဲနဲ့တည်မယ်အဲ့ဒါကိုဖြိုင်းကျိုးပေါ့နော်လက်မကလည်း base ကိုတည်မယ်ညာဘက်ကကြတော့တိကျိုးရဲ့အဆ12ကွက်မြောက်ကိုဖြိမယ်ညာဘက်ကကြတော့14ကွက်မြောက်ကိုတည်မယ်အဲ့တော့ဒီလိုဖြစ်အောင်မယ်ပြီးထပ်ပြီးတော့တိကျိုးရဲ့3ကွက်ကိုဘယ်ဘက်ကဖြိမယ်ညာဘက်က15ကွက်မှာထပ်ပြန်တည်မယ်ပြီးဒီဘက်ကဘာမှမဖြိတော့ဘယ်ဘက်ကဘာမှမဖြိတော့ပဲねဒီတိကျိုးရဲ့12ကွက်မြောက်မှာဒီလိုလာတည်လိုက်မယ်အဲ့တော့အိမ်နာဒီလိုဖြစ်အောင်မယ် โอเคแล้วสู้ไอ้บ่าวเปลี่ยนดีมั้ยสู้ยโอเคพี่ว่าเองนอกต่อไปโอเคอ่ะสัตว์ที่มาที่3จูงาโกอูดีมั้ยพี่เอ้ยสอรี่งาจูง3โกอูดีมั้ยงาจูง3โกอูดีมั้ยพี่เองที่3จูงหลุจูดีมั้ยพี่เองที่2 ညှိုးတက်ကုတ်ဒီမယ်ပြီးရင်3ကျိုးလွှတ်ကျိုးထပ်ဒီမယ်အဲ့တော့အဲ့နာဒီလိုပြောအောင်မယ်ပြီးွားရင်ဒီဘက်ကတော့ဘယ်ဘက်ကဒီညှိုးတက်ကုတ်ဆက်ဖြီးထားမယ်ဒီညာဘက်ကကြတော့ဒီဆိုရင်ညာဘက်ကကြတော့ဒီဟိုဟာတက်ကျိုးရဲ့ဟိုဟာ13ကွက်မြောက်ဦးလာဒီမယ်ဆိုရင်ညှိုးရဲ့13ကွက်မြောက်ဦးလာဒီမယ်ဘယ်ဘက်ကတော့ညှိုးတက်ကုတ်ပဲဖြီးထားမယ်ဒီညာဘက်ကညှိုးရဲ့13ကွက်မြော
Let them eddy, Nijue, don't go, Pebaga Pidame, Nabaga Jaro, the Sangago Mioma. A deficient harmony ladida, Roduco in a PY. Let them to Lime Niju Lujubon, Pebaga Niju Lujo, the Nabaga Jaro, the Sangago Mioma, a deficient harmony ladida, Ro in a Duco me. Okay, Eva Obian Dimasu, eh? ပြိုင်နောက်တစ်ပါးကဒီအဲ့ဒါဒီရမှာခုနလိုပဲဒီ၄ကျိုးလွှတ်ကျိုးရဲ့ဒီဘယ်ဘက်က၃ကျိုးရဲ့နှစ်ကွက်ကိုဖိထားမယ်ပြီးရင်ဒီညာဘက်ကဒီ14ကွက်မြောက်မှာ14ကွက်မြောက်လေးမှာလက်ညှိုးတင်ပြီးတော့ဒီလက်သေကျွန်းတွေကိုခတ်မယ်အဲ့ချိန်မှာဒီ base ကိုလက်မနဲ့ပါတခါတည်းတီးမယ်အဲ့တော့အဲ့ဒါကိုပြရင်ပေါ့နော်အဲ့လိုလေးတီးမယ်တီးပြီးရင်ตัว1 B number 2 ကိုမတီးဘူး B number 3 ကိုလည်းမတီးဘူး B number 3ရဲ့ M မှာဒီဘယ်ဘက်လက်ကိုလွှတ်လိုက်မယ်ညာဘက်လက်ကတော့12ကွက်မြောက်မှာ3ကျိုးရဲ့12ကွက်မြောက်မှာဒီလိုတီးလိုက်မယ် 3ရဲ့ M မှာပေါ့နော်ပြီးွားရင် B number 4မှာဒီဟိုဘယ်ဘက်က3ကျိုး2ကွက်ကိုဖိမယ်ညာဘက်ကတော့ဒီ12ကွက်မြောက်မှာအဲ့လိုလေးတီးလိုက်မယ်เนาะအဲ့တော့အိဘောက်ကိုပြန်တီးမယ်ဆိုရင် 1 2 3 and 4 အဲ့လိုဖြစ်သွားမယ်နော်ပြီးွားရင်နောက်တစ်ပါးကအဲ့ဒါဒီရမှာဒီ6ကျိုး3ကွက်ကို
ကျွန်တော်လက်ကလေးနဲ့ဖိတယ်6ချိုးသုံးကိုလက်ကလေးနဲ့ဖိတယ်ပြီးရင်ဒီ3ချိုးလွှတ်ချိုး3ချိုးပါလွှတ်ချိုးအဲ့ဒီဒီညာဘက်ကကျတော့3ချိုးရဲ့ဒီအဲ12ကွတ်မြောက်မှာလက်ညှိုးလေးတင်ပြီးတော့ artificial harmony တည်မယ် bass ကလက်မနဲ့ဒီဟိုဟာ6ချိုးသုံးကိုပါတစ်ခါလေးတစ်ပြိုင်နဲ့တည်မယ်အဲ့လိုဖြစ်အောင်မယ်နော်ဒီလိုလေးတည်လိုက်မယ်ပြီးရင်4ချိုးလွှတ်ချိုးတည်မယ်အဲ့လိုဖြစ်အောင်မယ်ပြီးရင်3ချိုးလွှတ်ချိုးတည်မယ်ပြီးရင်နှစ်ကျိုးတက်ကွက်ရဲ့ဒီ3ကျိုးလွှတ်ကျိုးရဲ့ကိုပူးဆွဲမယ်ပြိုင်ဆွဲမယ်အဲ့လိုဆွဲပြီးတာနဲ့ဒီလက်တကြွယ်နဲ့ဒီနှစ်ကျိုးရဲ့3ကုတ်ကိုလှမ်းပေါက်လိုက်မယ်ပြီးရင်လက်တန်းနဲ့ဒီတကျိုး3ကုတ်ကိုထောက်မယ်တကျိုး3ကုတ်ကိုတီးလိုက်မယ်ပြီးရင်နှစ်ကျိုး3ကုတ်ကိုထပ်တီးမယ်ပြီးရင်လက်တကြွယ်ကိုထွက်လိုက်ဒီနှစ်ကျိုးတက်ကွက်ကိုတီးမယ်နော်အဲ့တော့အိမ်နာဒီလိုဖြစ်အောင်မယ်โอเคအဲ့ဒါဆိုအိမ်ပေါက်ကိုပြန်တီးမယ်ဆိုရင်โอเคပြီးွားရင်နောက်တစ်ပါးကအဲ့ဒါဒီဘားကတော့အရှိအပိုင်းသင်အရှိ less ဟို tutorial တွေမှာပါပြီးသားပေါ့နော်ဒီအဲ့ဒါဆိုရင်ကျွန်တော်အဲ့ဒါတော့မပြောတော့ပေါ့နော်အရှိအားဟာတွေနဲ့အတူတူပဲပေါ့နော်โอเคပြီးွားရင်နောက်တစ်ပါးကโอเคအဲ့ဒါကြတော့တီးရမှာဒီဟို6ချိုး3ကုတ်ကိုတီးရမှာပေါ့နော်အဲ့ချိန်မှာကျွန်တော်ဒီ wisdom bin နဲ့ဒီ bass kit drum ပုံစံတီးယူပြီးတီးလိုက်တာပေါ့နော်ဒီလိုမျိုးအဲ့ wisdom bin ဒီထုတဲ့ဟာမထည့်ကျင်တယ်ဒီထည့်လို့ဒီလို wisdom bin နဲ့တီးရတာအဆင်ပြေတာပဲဖြစ်ဖြစ်မတီးကျင်တာပဲဖြစ်ဖြစ်မတီးလို့ရတယ်ဒီ bass အလုံးမတီးလိုက်လို့ရတယ်ပေါ့နော်ကျွန်တော်ကတော့အဲ့ဒီမှာဒီအဲ့ချိန်မှာဒီလိုတီးတာပေါ့နော်အဲ့ဒါတီးရမှာဒီအာ5ချိုး3ကုတ်ကိုတီးမယ်တီးနေတခါတည်းဒီဂီတာဘော်ဒီကိုဒီလက်ဒီနေရာနဲ့လက်ဖက်နှောင်းနဲ့တခါတည်းထုလိုက်တာပေါ့နော်โอเคအာ5ချိုး3ကုတ်ကိုတီးမယ်တီးပြီးရောင်အာ1ချိုး2ချိုးတီးမယ်ပြီးရင်3ချိုး2ချိုးတီးမယ်ပြီးရင်အာ2ချိုး3ကုတ်တီးမယ်အဲ့တော့အဲ့လိုဒီအဲ့နေရာဒီလိုပြောအောင်မယ်ပြီးရင်slap ရိုက်မယ် slap ရိုက်ပြီးတကြိုးလှကြိုးတီးမယ်เนาะအဲ့တော့အိမ်နာဒီလိုပြောအောင်မယ် pp နံပါတ်4ကိုမတီးဘောเนาะအဲ့တော့အိမ်ဘာကိုပြန်တီးမယ်ဆိုရင် pp နောက်တစ်ပါးကဟဲ့အဲ့ဒါတီးရမှာ6ကြိုးsorry 4ကြိုးလှကြိုးရဲ့ဒီ1ကြိုးနှစ်ကွက်ရယ်ကျွန်တော်ဒီခါလေးဒီ D ပေါ့နော် D ကိုဒီလိုဒီခါလေးဖိလိုက်ရပေါ့နော်အဲ့တော့တီးရမှာတော့6 4ချိုးလွှတ်ချိုးရယ်ဒီ1ချိုးနှစ်ကွက်ရယ်အဲ့နှစ်ခုကိုပူပြီးတော့ပြိုင်ဆွဲမယ်ပြီးတော့ရင်1ချိုးလွှတ်ချိုးတီးမယ်1ချိုးလွှတ်ချိုးတီးပြီးတော့ရင်ဒီ2ချိုး3ကွက်ကိုတီးမယ်โอเคအဲ့နာကဒီလိုဖြောက်အောင်မယ်ပြီးတော့ slap ရိုက်မယ်slap ရိုက်နေတဲ့2ကျိုး3 3ကွက်မြောက်နေတဲ့အောက်ဆုံး1ကျိုး2 2ကွက်မြောက်ကိုထိအောင်တည်လိုက်ပါတော့အိမ်နာဝင်းကျင်ကိုထိအောင်တည်လိုက်အဲ့လို slap ရိုက်ပြီးတာနဲ့ဒီလက်တကြွယ်နဲ့ဒီ1ကျိုး3ကွက်ကိုလှမ်းပေါက်လိုက်ပြီးရင်1ကျိုး5ကွက်ကိုတည်မယ်1ကျိုး5ကွက်တည်ပြီးသွားရင် slice ဆွဲလိုက်မယ်1ကျိုး5ကွက်ကနေပြီးတော့9ကွက်မြောက်ကို slice ဆွဲလိုက်မယ်โอเคแล้วสู้ไอ้หน้าดิรู้เผ่ามาโอเคแล้วสู้ไอ้บ้าโอเปลี่ยนดีมั้ยสู้งโอเคแล้วสู้จนทีนี้สะเกะในญาณนี่ภิรอดีอกุยောက်ในญาณที่โออเนเปลี่ยนดีไปมั้ยเนาะThank you.
Okay, that's why dinero de la webo no. Now jian ne apai ne o jino now the video ma select phop ya pi do ma phit de twet jino ye channel ko subscribe lo wa de so yin subscribe lo tha pi ja ba o lo pyo jin ma de khmyar. Tissue abi ka ja de ni ko mya a long a thu be jesus ti shi ba de. Now the video ma pyan le twet soun ja ba ya a long jesus ba khmyar.